လာပါရှင်အခွင့်လန်း TV ကိုကြည့်ရှုနေကြတဲ့ပရိသတ်ကြီးတို့ရေအခုတစ်ခေါက်မှာတော့ယာရုတူပီလဆာမတူသောပြဿနာကိုဖြေရှင်းနည်းဆိုတဲ့ခေါင်းစဉ်လေးကိုပြောပြပေးချင်ပါတယ်ပုံမှန်ထက်ယာရုရစစ်မြင်သွားချိန်မှာလဆာအလိုလျောက်တိုးသွားမယ်လို့ဝန်ဟန်းများစုကယူဆထားကြပါတယ်ဒါပေမဲ့ယာရုတူပီတိုင်းလဆာလိုက်တိုးခြင်းကအချိန်နဲ့မမှန်နိုင်ဘူး ဂျာလူတိုးပေးမယ်လာစာတိုးခြင်းမရှိတဲ့အခါဆောင်ရွက်တဲ့နီးလတ်များကိုတင်ဆက်ပေးလိုက်ပါရ ேன் ပထမအဆုံးအနေနဲ့မေခွန်မေပါဂျာသူကတိုးပြီးလာစာမတိုးတာကြောင့်အံ့အားသင့်သွားပါသလားသင်ရဲ့ခံမြင့်တော်တာတွေကိုမန်နေဂျာတို့မို့ HR နဲ့မတိုင်းမင်ခင်မှာ company အချင်းတွေကိုတစ်ချက်ပြန်ကြည့်ရပါမယ် ဂျာလူတိုချင်းလက်ဇာတိုချင်းနဲ့ပတ်သက်ပြီးချမှတ်ထားတဲ့ကုမ္ပဏီမူဝါဒကိုသိရှိအောင်အရင်ဆုံးစုံစမ်းသင်မာရင်သုံးဖြတ်ချက်ကိုချက်ချင်းချမှတ်เสียရမှာလို့ပဲဂျာလူတိုကလည်းလာကြရင်မှာလက်ခံနိုင်ခြင်းရှိမရှိကိုဘယ်အချိန်မှပြန်မေးတင်လဲဆိုတာအလို့ရှင်စီပြန်မေးတင်ပါတယ်ဈေးကွက်မှာစုံစမ်းမှာဂျာလူအလိုက်ရရှိမယ်လက်ဆာပမာဏကိုစုံစမ်းထားရမှာဖြစ်ပါတယ်လုပ်ငန်းနယ်ပယ်တစ်ခုမှာသတ်မှတ်ဂျာလူအလိုက်ရရှိသောပမာဏကိုတိအောင်ဆောင်ရွက်ရပါမယ်လူတိုင်းကလက်ဇာအကြောင်းတိုးဝက်ထားတတ်ကြတာ DAO ဈေးကွက်ဆောင်ရွက်ဖို့ကတင်းအထွက်ခက်ခဲနေမှာဖြစ်ပါတယ်။တင်းရဲ့ရာဒူအလိုက်တမတ်လာစာပမာဏနဲ့အခြားသောကုမ္ပဏီမှ အမှတ်ချင်းကိုချိန်စာပြီးနောက်မှာတော့တည်ရဲ့ယာရုနောက်မှာလဆတ်တိုးမြင့်ရင်ရှိသည်မရှိသည်စုံပြတ်နိုင်မှာဖြစ်ပါတယ်။နောက်ထပ်ချိန်လက်တတ်မှတ်ပါ။ယာရုသာတိုးပြီးလဆတ်မတိုးခြင်းကထိုက်တန်သောခံယူထားရင်စင်ဒီနဲ့နဲ့လက်တင်ခံမှာဖြစ်ပါတယ်။လက်တင်ခံပြီးနောက်မှာတော့နောက်ပိုင်းလဆတ်တိုးဖို့ရှိမရှိမန်နေဂျာစီမေးမြန်းရပါမယ်။တကယ်လို့မှတင်ကလဆတ်မတိုးလဲအဆင်ပြေတယ်ဆိုရင်တော့မေးမြန်းစရာမလိုပဲကျေစုတင်စကားသာပြောဖို့ရှိပါတယ်။လဆတ်တိုးရင်အထောက်အထားအဖြစ်တည်ရဲ့အလုံးအောင်းမြင်မှုကိုမှတ်တမ်း တင်ထားရပါမယ်။လစာမတိုးပေးတော့ nga အလုပ်ချိန်အဆင်ပြေအောင်သတ်မှတ်ပေးခြင်းအပြင်အခြားသောခံစားခွင့်များကိုညှိနှိုင်းတောင်းဆိုတက်ရပါမယ်။ဝန်ထမ်းတိုင်းမြတ်တာတော့လစာပြင်ထိုက်တန်သောယာလုပ်ကိုရရှိပိုင်ဆိုင်နိုင်ပါစေကြောင်းစုမုံကောင်တောင်းအပ်လိုက်ပါတယ်ရှင်။အခုဖော်ပြပေးခဲ့တဲ့အကြောင်းအရာလေးကတော့ယာလုပ်တိုးပြီးလစာမတိုးတော့ပြဿနာကိုဖြေရှင်းနည်းလေးပဲဖြစ်ပါတယ်ရှင်။ညီမတို့ရဲ့အခွင့်လန်း TV YouTube Channel လေးကိုလည်း subscribe လုပ်ထားပေးဖို့မမေ့ပါနဲ့နော်။